မင်္ဂလာပါရှင်ပတ်စဉ်စနေညတည်င်းတင်ဆက်မှုစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရရှင်ယနေ့ညတင်ဆက်ပေးတော်မူတည်င်းတွေကတော့ကောင်းမိုင်းလဝသွားလမ်းမှာစစ်ကောင်စီတမပြည်သူနှုတ်ကိုပြစ်ခတ်တဲ့တည်င်းနဲ့တပတ်ကျွရတဲ့ပြန်လည်နေထိုင်တဲ့ဆေးရှောင်းပြည်သူတွေလေယာဉ်ဆက်ပြွေတဲ့အခက်အခဲရှိနေတဲ့တည်င်းတွေကိုတင်ဆက်ပေးတော်မူဖြစ်ပါရရှင်ဒီမှာအခုမှတင်ဆက်ပါရှင် ကောင်းမိုင်းဗျူဟာကစစ်သားနှင့်ပြည်သူစစ်များပူးပေါင်းကာကောင်းမိုင်းလဝသွားလာမှာဖြစ်သွားတဲ့ပြည်သူနှုတ်ကိုပြစ်ခတ်လိုက်တဲ့အတွက်ကြောင့်ထိုနေရာမှာပဲတယောက်ကအသက်ဆုံးရှုံးသွားပြီးကြံတယောက်ထိခိုက်ဒဏ်ရာရကြောင်းလည်းသိရပါတယ်စစ်ကောင်စီတပ်မှပြစ်ခတ်လိုက်တဲ့သူအမျိုးသားနှုတ်ဟာမိုးကောင်ဦးတန်းရက်ွက်ကဖြစ်ပြီးအသက်30နှစ်နဲ့ထိခိုက်ဒဏ်ရာရတဲ့သူရဲ့နာမည်ကိုတော့ယခုချ
mai piha kong tha bi mo kaung taung ma bong ji mya ne ywa lu ji mya ma ti khae tan ya tu ni te song twa tu yi a long ko sa san ya mi ta su mya tha pe yan taung so da re shi be me sit kaung sit ta ma tu lu na o si la re ka paw ma tan tia shi phwe pisi tin la re twa chaung si si sia shi ni de lu pyan lu pe chin ma shi de chaung lain ti shi ya ba de shi ka mai piha kong ma shi de sit kaung sit ta ma khu de lo phyet twa phyet la pi tu mya ko chain chauk ta re a pit ma shi phan si ta phyet ta re a mye lu lu pi lo ni chaung ko le ti ya ba de တပတ်ကျေးရွာတွေပြန်လည်နေထိုင်တဲ့ဆစ်ရှောင်ပြည်သူတွေလေယာစိုက်ပျိုးရေးလောက်ကြံအတွက်အခက်အခဲရှိနေကြောင်းရွာကတာဝန်ရှိသူတို့ထမတရားပါတယ်ဆစ်ရှောင်ပြည်သူတွေအနေနဲ့လွန်ခဲ့သောနှစ်ကာလတွေမှာလေယာစိုက်ပျိုးရေးလောက်ရာတွေမိမိကိုယ်ပိုင်ကျွဲနွားတွေကိုတုံးပြပြီးလုကန်ခဲ့တော့လေယခုချိန်ကျွဲနွားတွေမရှိတော့လေယာလုကန်ဖို့အခက်အခဲရှိနေကြောင်းရွာကတာဝန်ရှိသူတို့ထမတရားပါတယ် တပတ်ကျေးရွာတွင်ပြန်လည်နေထိုင်တဲ့ဆစ်ဆောင်ပြည်သူတွေကနှစ်ထောင်စကုခုနှစ်မှာစပြီးKECCအဖွဲ့မှတိစောက်ပြီးတော့နေအိမ်တွေမှာနေထိုင်ခဲ့တာဖြစ်ပါတယ်မိတနာမျိုးဆစ်ဆောင်စခန်းမှပြည်သူတွေနဲ့အခြားဆစ်ဆောင်စခန်းမှပြည်သူနေရာကျော်ကနှစ်ထောင်၂၃မတ်လ၂၁ရက်နေ့တွင်တပတ်ကျေးရွာတို့ပြန်သွားခဲ့တာဖြစ်ပါတယ်ဆစ်ဆောင်ပြည်သူတို့ကအခက်အခဲမျိုးကြောင့်ရွာကိုမပြန်နိုင်သေးကြောင်
ပမာတိုင်းသားဘာသာဖြစ်တဲ့ဆက်မစီစဉ်ကိုကျွတ်နာစွန်တို့ပြိတ္တာပေါကိုစင်းနှစ်ဖြာရှင်လန်းချမ်းမြေကြပါစေရှင်ကျေးဇူးတင်ပါတယ်ရှင်